မိမိအိမ်တော်ဘက်အိမ်တော်ရေးအရှုပ်ရှင်းကင်းစေမဲ့ရေရနီးပြောပြပေးမှာဖြစ်ပါတယ်ဒီရဲ့ရေရနီးကမိမိကတရားဝင်အိမ်တော်ဘက်ဖြစ်မှလာလဲစွမ်းထပ်ပါတယ်မိမိရဲ့အိမ်တော်ဘက်လင်ယောက်ျားပဲဖြစ်ဖြစ်ဇနီးမယားပဲဖြစ်ဖြစ်အိမ်တော်ရေးအရှုပ်ရှင်းကင်းစေဖို့ပြုလုပ်ရမယ်ရေရနီးလန်းကောင်းပဲဖြစ်ပါတယ်ထမင်းမကန်တဲ့ကိုထမင်းပြူထည့်ပြီးတော့လက်နဲ့သုံးစုပ်စုပ်ပါထမင်းစုပ်သုံးစုပ်စုပ်လက်နဲ့စုပ်ထမင်းသုံးစုပ်စုပ်ပြီးတော့မိဖို့ရှိကိုသွားပါမိဖို့ရှိမှာမိမိရဲ့အိမ်တော်ဘက်အိမ်တော်ရဲ့အရှုပ်ရှင်းကင်းစေဖို့အတွက်တည်တည်ချာချာအာရုံပြုပြီးတော့ဆူတောင်းပါဆူတောင်းပြီးတော့မိမိရဲ့အိမ်တော်ဘက်ကိုအဲ့ထမင်းသုံးစုပ်စားပြအောင်ကျွေးလိုက်ပါအဲ့ဒါဆိုရင်မိမိတို့ရဲ့အိမ်တော်ရေးမှာအိမ်တော်ရေးအရှုပ်ရှင်းကင်းသွားပါလိမ့်မယ်တရားဝင်အိမ်တော်ဘက်ပဲဒါပြုလုပ်လို့စွမ်းမဲ့အစီအမဲဖြစ်ပါတယ်